ပြည့်စံခြင်းနောက်တူကိုဖိတ်ခေါ်ပါရစေခင်ဗျာကိုဆိုင်ကြည့်ဆိုင်နေဖိုးငယ်ငယ်လေးတွေရလက်တွဲကြီးပြင်းလာတဲ့ပြည့်စံခြင်းသူဖြစ်ပါတယ်ဒီခန္ဓာကြီးကိုလည်းအင်တိုင်းအားတိုင်းပါဝင်ကူညီဆောင်ရွက်ပေးတဲ့ပုဂ္ဂိုလ်သူပါအဲ့ဒီပြည့်စံခြင်းကတော့ကျမတို့အားလုံးချစ်ကြတဲ့ဂျေမောင်မောင်ဖြစ်ပါလေရှင်နောက်ဆုံးပါမင်္ဂလာပါခင်ဗျာ Good evening Happy birthday You are 15 နောက်နေ့ဆိုရင်ကျွန်တော်နဲ့အသက်အတူတူပဲ Oh Korea ဒီနေ့မှာကျွန်တော်ခင်ဗျားတို့လည်းရှိပါတယ်ကိုထီးရလည်းရှိတယ်ဆရာဆိုင်ခန့်လေးကကိုထီးရလည်းရှိတယ်ကျွန်တော်မှလည်းရှိတယ်Okay, the wild ones. Family. Oh, yeah.
care.